ြံပြူလေကြံပြူလေဆိုတာဘာလဲဆိုတော့ပထမဆုံး66မျိုးသားကြောင်းသားကောင်းတော်ကိုကိုကြီးမိသားစုနဲ့ဆွေမျိုးတွေစုပေါင်းပြီးမြမရိုးရာအစဉ်လာတိုင်းတိတ်ခါထက်ရှင်ပြူအလှူတော်မင်္ဂလာခမ်းနာကျင်းပပြုလုပ်နေတာဖြစ်ပါတယ်။သံဃာသံဃာယံသံဃာကရကရတိသံဃာဘိပမိဝသမိတ်ရတုအောင်းလေရတုသာရမင်္ဂလာအဗီလာ၄ရက်နေ့နနက်9နာရီကစတင်ပြီးကျင်းပပြုလုပ်တဲ့ဒီအလှူတော်မင်္ဂလာခမ်းနားကိုရန်ကုန်တိုင်းထန်းတမင်မြို့နယ်လင်းလေရွာကျောင်းကြီးတိုင်မဟာဗောဓိရွှေကျောင်းမှာကျင်းပပြုလုပ်ခဲ့တာပါဒီခမ်းနားကို66မျိုးသက်ကျောင်းသားခေါင်းဆောင်များဖြစ်ကြတဲ့ကိုထေးကျွယ်ကိုမင်းစရာကိုမာကီမက်မီမီတို့အပါအဝင်၂000ခုမျိုးဆက်ဘာကသာကျောင်းသားခေါင်းဆောင်ကိုတီညင်းလင်းဦးဆောင်တဲ့ဖွဲ့နဲ့လူအခွင့်အရေးတက်ကြွလှုပ်ရှားသူမက်ဆစ်ဆူနေတို့တက်ရောက်လာခဲ့ကြပါတယ်လူတော်မင်္ဂလာပွဲမှာတာသနာပေါင်တွေကိုဝင်မဲ့မောင်ရင်လောက်ကိုပါကိုနန်းဝန်နန်းစားတွေဝစ်ဆင်နေပြီးနှက်ပြတာတွေမင်းစီပြီးလဲလဲတာတွေကိုမြမရိုးရအစင်လာတိုင်းကျမပြုလုပ်သွားခဲ့တာပါစတဲ့မှာလဲဘောဓိရွှေကျောင်းဆရာတော်ဗဒ္ဒနာဝိမလာစာရနဲ့သုံးကောမြို့မြို့မကြီးလေကျောင်းတဲ့ဆရာတော်ဗဒ္ဒနာလင်္ကာရဆရာတော်နှစ်ပါးကိုတင်ထက်မင်္ဂလာပြုလုပ်ခဲ့တာဖြစ်ပါတယ်စံကျောက်ကိုကိုကြီးဦးဆောင်ပြုလုပ်တဲ့ဒီအလှူတော်မင်္ဂလာခမ်းနားမှာတက်ရောက်လာတဲ့ ABA တပ်တွေကိုဝက်သားနဲ့ငချောက်ထောင်းပြီးကျွေးမွေးအပ်ခံခဲ့တာဖြစ်ပါတယ်ခင်ဗျာ Thank you.